ရှမ်းပြည်နယ်ကျေးတိမြို့နယ်ဝမ်ဟိုင်းကျေးရွာအုပ်စုဝမ်လွေကျေးရွာနီးမှာအစိုးရတပ်မတော်နဲ့ရှမ်းပြည်တပ်မတော်မြောက်ပိုင်းတို့တိုက်ပွဲဖြစ်ပွားနေတာကြောင့်အနီးနားမှာနေတဲ့ဒေသခံ1000ကျော်စစ်ပွဲတွေနဲ့ဝေးရွာကိုသိမ်းရှောင်နေရပါတယ်။ခေါ်ဆောင်ဦးကတင်ပြပို့ထားတာပါ။ဒီဝမ်လွေကျေးရွာရဲ့အနီးမှာအစိုးရတပ်မတော်နဲ့ရှမ်းပြည်တိုက်တိုက်ရေးပါတီရှမ်းပြည်တပ်မတော်မြောက်ပိုင်း SSPP SSA တို့ဒီလ6ရက်နေ့ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီတိုက်ပွဲတွေကြောင့်အခုကျွန်တော်ရောက်နေတဲ့ SSPP SSA စစ်တပ်နာချုပ်ရှိရာဝမ်ဟိုင်းကျေးရွာအုပ်စုဝမ်လေကျေးရွာအပြင်အနီးနားကျေးရွာတွေကပြည်သူလူထုတွေဟာတိုက်ပွဲတွေနဲ့ဝေးရကိုတိမ်းရှောင်နေရတာပါဒီရွာမှာရှိရလို့အားလုံးသွားတာအင်းတအိမ်ပြောက်ပဲသွားခဲ့တာဟာကျန်တဲ့သူကွန်ပီတာကျေးတိမြို့နယ်အတွင်းကဝမ်လေဝမ်ကျောင်းလီလျှောကုန်းလင်နတ်ပါမုံတာဆန်ဖူးနောင်ခစ်ဟိုနန့်နာပီစားတဲ့ကြေးရွာပေါင်း900ကပြည်သူလူထု2000ကျော်ဟာမိုင်းရှုမြို့နယ်ဘက်ချမ်းမှာရှိတဲ့ဟိုက်ပါကြေးရွာဝမ်ဆော့ကြေးရွာနဲ့မိုင်းနောင်မြို့ဘက်ချမ်းကိုဖက်ပြေးတိမ်းရှောင်နေရပါတယ်။ကျမတို့ဝမ်လွေရွာရှိဝမ်ဟိုက်အုပ်စုကြေးတိမြို့နယ်ရရှိ။ဘာလာတော့လဲဆိုကျမတို့ဒုက္ခရောက်တာရွာမှာတိုက်ပွဲတွေဖြစ်လို့တရွာလို့ဖက်ပြေးလာရှိ။အခုလို့ SSA ဌာနချုပ်ရှိရာဝမ်ဟိုင်းကြေးရွာအုပ်စုတွင်တိုက်ပွဲတွေဖြစ်ပွားရတဲ့အကြောင်းရင်းကို SSPP SSA ရဲ့ပြောရေးစင်ပွင့်ရှိသူက DPP ကိုအခုလိုပြောပါတယ်။အောက်တိုဘာ4ရက်နေ့မှာအဲ့ဒီတနိုင်ငံလုံးအပစ်ခတ်ရစဲရေးသဘောတူညီစာချုပ်ချုပ်တဲ့အခမ်းအနားကျင်းပရေးနော်ကော်မတီဖွဲ့ဖို့ရယ်ဂျူတင်ပြင်ဆင်ဖို့ရယ်သူတို့ကဖိတ်ကြားခဲ့တယ်။ဒါမဲ့ကျွန်တော်တို့အဖွဲ့ကတော့အားလုံးပါဝင်ရေးမှုကိုစုပ်ကိုင်းထားတဲ့အဖွဲ့ဖြစ်တော့လက်မထုတ်ဖို့အစဉ်တည်းမဖြစ်သေးဘူးလေ။မဖြစ်တော့ကျွန်တော်တို့သူတို့ဖိတ်တဲ့ပွဲကိုကျွန်တော်တို့ကမတက်ဖြစ်ခဲ့ဘူး။မတက်ဖြစ်ခဲ့တော့သူတို့က9ရက်နေ့မှစစ်ကြောင်းတွေခြစ်တက်ခဲ့တာပေါ့နော်။အင်အားနေရာခန်းလောက်တော့ရှိမှာ။16ရက်နေ့မှသူတို့ကနှံပောင်ချောင်းကူးခဲ့တယ်။အင်အားတချို့တဝက်ကလက်ရှိသူတို့လှုပ်ရှားနေတဲ့စစ်ကြောင်းနဲ့သူတို့ပူးပေါင်းပြီးတာဆန်ဘူးအနာမရှိတဲ့လွိုက်ခစ်နော်အနီးတောင်ကုန်းမှာရှိတဲ့ကျွန်တော်တို့တပ်စခန်းတို့ကဝင်တိုက်ခဲ့တယ်လေနော်အဲ့ဒီဖြစ်ပြီးတော့တည့်ရအဲ့ဒီခရီးရနေ့မှာပေါ့နော်တိုင်းစစ်ဌာနချုပ်ကဘုံမူကြီးစမ်းညွန်စောကျွန်တော်စီဖုံးဆက်ခဲ့တယ်နော်ဖြစ်တဲ့နေရာတွေမှာနော်အဲ့ဒီကျွန်တော်တို့တပ်တွေဖယ်ပေးဖို့ပေါ့နော်အဲ့ဒါတောင်းဆိုခဲ့တယ်လေအဲ့ဒီတပ်စခန်းတွေကကျွန်တော်တို့ဝမ်ဟိုင်းဌာနချုပ်အတွက်လုံခြုံရေးယူနေတဲ့တပ်ဖွဲ့ဖြစ်တဲ့အတွက်ကျွန်တော်တို့လည်းမဖယ်ပေးနိုင်တဲ့အကြောင်းပြန်တော့သူတို့ကအေးမဖယ်ပေးရင်ဝမ်ဟိုင်းအထိပါကျွန်တော်တို့ကတိုက်ရမှာပဲဆိုပြီးတော့တိုက်ပွဲကဟိုဆက်တိုက်ကြီးဖြစ်ခဲ့တာပါနော်အစိုးရကတောင်းဆိုထားတဲ့တာဆန်ဖူးစကန်ကို SSA တပ်ဖွဲ့တွေက15ရက်နေ့ညနေ 9:00 နာရီချိန်ကဖယ်ရှားပေးခဲ့ပြီမဲ့လက်ရှိချိန်ထိဝမ်ဟိုင်းအနီးမှာတိုက်ပွဲတွေဖြစ်ပွားနေစေဖြစ်ပါတယ်ကျွန်တော်ခွန်စော်ဦးတိုက်ပွဲဖြစ်ပွားရာကျေးတိမြို့နယ်ဝမ်လေကျေးရွာကနေတင်ပြပို့ထားတာပါခင်ဗျာ